လာကလည်းထုတ်ပြီးသွားတယ်ခင်ဗျာလည်းငွေလေးနည်းနည်းလေးတီးနေပြီဆိုတော့ဒီတစ်ခါအော်ရောင်းလာကောင်းတဲ့ဖုန်းလေး9သိန်းနဲ့10သိန်းဝင်းကျင်မှာဘတ်စုံသုံးလို့ကောင်းတဲ့ဖုန်းလေးအဘဘက်ကိုခြွန်ထွက်နေမှာမဟုတ်ဘဲနဲ့လူကြီးသုံးလူငယ်သုံးအလုပ်ငန်းသုံးပြီးတော့နောက်ထပ် secondary device နဲ့သုံးမယ်ဆိုတော့တော်တော်လေးကိုအဆင်ပြေတဲ့ဖုန်းလေးအကြောင်းပြောပြမယ်တတိယစီနဲ့စတော့တတိယစီကတော့အားလုံးဝင်ဖြစ်မနေသိရတဲ့အတိုင်းပဲ Redmi ထဲမှာ global version ဖြစ်တဲ့ display ကောင်းတဲ့စက်ဝင် size ကြီးတဲ့ design လှတယ် battery လည်းတော်တော်လေးကိုခံတယ်ဆိုတော့ Redmi ထဲက global version ကိုကြိုက်တယ်ဆိုလို့ရှိရင်တော့တတိယစီကဒီ6သိန်းဝန်းကျင်လောက်မှာမဖြစ်မနေထည့်ကိုရွေးချယ်တယ်အဲဒါလုံးကတော့ Honor X10 Honor X10 ကအဓိကအစ်စ်ထွက်လာတဲ့ model ဖြစ်တာတချောင်းပြောလို့ရှိရင် design လှတာကတချောင်းနဲ့ဒါနဲ့တူကိုရွေးချယ်လို့တော်တော်လေးကိုအဆင်ပြေနေပြီဈေးနှုန်းကလည်း6သိန်းအထိတောက်ပဲရှိတယ်အဲပြီးတော့ဒီကောင်ကကင်မရာကလည်းတန်တူမဆိုးဘူးဆိုတော့ကျွန်တော်တို့ design လှနဲ့ battery ခံတဲ့ phone တလုံး model အစ်စ် phone တလုံးကိုကင်မရာကောင်းလေးနဲ့လိုချင်တယ်ဆိုလို့ရှိရင်တော့6သိန်းတော့ပဲသုံးချင်သေးတယ်ဆိုလို့ရှိရင် Honor X10 ကတော်တော်လေးကိုအဆင်ပြေပြီးတော့ Oppo ရဲ့ A38 ရှိသေးတယ်ဈေးကတော့6သိန်းခွဲဝန်းကျင်တော့ဖြစ်သွားပြီဆိုပေမဲ့ main ကလေးတွေအတွက်တော်တော်လေးကိုတင့်တော်တယ်အဲ့လိုမှမဟုတ်ဘဲနဲ့လူကြီးသုံးဆိုလေထွက်နေသူဟိတ်ခံနေရှိတယ်ဒီကောင်ကဘာကြောင့်လဲဆိုရင် design လေးလှတယ်ပေါပေါပါရှိတယ် battery ခံတယ်အဓိကချက် Oppo ဆိုတဲ့အတိုင်းအားလုံးသိတဲ့အတိုင်းကင်မရာကောင်းတယ်ဆိုတော့ကင်မရာကောင်းတဲ့ phone လုံးဈေးကလည်း6သိန်းခွဲလောက်ပဲသုံးချင်တယ်လူကြီးသုံးမဖြစ်ဘလိုပဲဖြစ်ပြန်ဘတ်ဆောင်သုံးချင်တယ်ဆိုလို့ရှိရင်လေ Oppo A38 ကပြေမလို့အဲ brand မှ brand ဘာမှတခြားဟာရမမလို့ခြင်း brand ကိုပဲကြိုက်တဲ့ဆိုရဲသူတို့ရွေးချယ်ကြတာက Samsung Galaxy A06 ရှိသေးတယ်။ဒါအဓိကလူကြီးသုံးတက်ဖို့အဆင်ပြေလိမ့်မယ်။သိရမှန်လူကြီးတွေက Samsung မှ Samsung ဖြစ်တယ်။သူတို့အတွက်ဆိုလို့ရှိရင်တော့ Galaxy A06 ကရုပ်ထွက်ကကောင်းတယ်၊တတွေး size ကြီးတယ်၊ battery ခံတယ်။အဲပြီးတော့ဒီကောင်ကအရင် A05 တက်စားလို့ရှိရင် fingerprint တွေပိုင်းပါလာသေးတယ်။အဲချိန်စီတာကတော့အင်အားလူကြီးတွေကိုကရော့မယ်ဆိုလို့ရှိရင်လည်းတော်တော်လေးအဆင်ပြေသိရမှန်လင်းကြောက်ကြောင်နေပြီဆိုတော့နောက်တစ်ခုကကျတော့ iPhone နဲ့ကင်ရင်နဲ့ဈေးလည်းအများကြီးမတုံးချင်ဘူးဆိုရင်ဒီကောင်ကိုကြည့်။အဲ့ဒါက Honor 200 Lite အဓိကဒီကောင်ကိုကင်ရတဲ့ Hamburg က iPhone နဲ့တော်လေးကိုဆင်နေ။ဆင်မမို့ဒီကောင်ရဲ့ဘေးပေါင်လေးကခုံခုံလေးနဲ့တော်တော်လေးကိုကြည့်လို့ကောင်းတယ်။ဘောင်ခုံးနဲ့ဆိုတာဘောင်လေးလုံးတာကိုပြောတာ။ပြီးတော့ကင်မရာတော်လေးကိုအဆင်ပြေ။ဈေးတော့13,900လောက်ရှိတယ်။ဘာပြောကျွန်တော်ကင်မရာကောင်းတဲ့ဖုန်းတစ်လုံးပြီးတော့ display ကောင်းတဲ့ဖုန်းတစ်လုံး battery ခံတဲ့ဖုန်းတစ်လုံးကိုမှ iPhone နဲ့ Samsung နဲ့ကင်ရနေဆိုလို့ရှိရင် Honor 200 Lite လေးကတော်တော်လေးကိုဆင်ပြေတယ်။ကျွန်တော်လည်းကြိုက်တယ်။နောက်ဖုန်းတစ်လုံးကတော့လူကြီးတွေကိုကရော့မယ်အကြောင်းပြပြီးတော့ကိုယ်တိုင်ဝယ်သုံးပြမယ့်ဖုန်းတစ်လုံး။အဲ့ဒါကတော့ Infinix ရဲ့ Note 40S design လှတယ်မှန်အခုံးဖြစ်တဲ့ကင်မရာကောင်းတဲ့ဘက်ထရီလည်းတန်တူခံတယ် Infinix ဖြစ်နေတဲ့အတွက်သုံးမိထားတာတော့ထုံးစံတိုင်းပဲ Helio G99 Ultimate ဆိုတော့ performance က Mobile Legends PUBG ကြီးကောင်းကောင်းဆောက်လို့ရတယ်အဲ graphic အမြင်တော့မဟုတ်ဘူးပေါ့။ဒါပေမဲ့ဒီ10သိန်းမကျော်တဲ့ဈေးမှာဒီလိုဖုန်းတစ်လုံးရရဆိုတာတော်တော်လေးကိုအဆင်ပြေတယ်။အဲကိုယ်တိုင်ဝင်သုံးဘလိုပဲသုံးဘူးတော်တော်သုံးအဆပ်ပဲ။ဒီတိုင်းမှာတော့ China version နဲ့လုံးဝမပါဘူး။ဘာကြောင့်မပါလဲဆိုလို့ရှိရင် Daily Use Track China version နဲ့အဲ့လိုအဆင်မပြေဘူး။ Update တင်လို့ရှိရင် error ဖြစ်နေရမျိုးတွေတခုခုဖြစ်နေရမျိုးတွေဖြစ်တယ်။ Android ဒါကကျွန်တော်တို့ official global ထဲကအလုံးနဲ့ပဲပြေးပြထားတာ။ဆိုတော့ဒီလိုတွေတော့တော်တော့ပါပဲ။တကယ်လို့ကိုယ်ကလည်းပြမငွေသေးညီလို့ဝယ်ရှင်တို့စမ်းတက်ကင်တွေကြည့်ကျင်နေဆိုလို့ရှိရင်လည်းကျွန်တော်တို့ရန်ကုန်မိုင်းဆိုးချက်တာပင်းရင်ဆိုင်မှာဒါကြောင့်စမ်းတက်ကင်တွေကြည့်ရှုလို့ရပါတယ်။ပြီးမှဝယ်ပေါ့ဗျာ။ဒီလိုတွေတော့ပါပဲ။နောက်မှတင်ပြကြပါမယ်။ကျွန်တော်အပင်ကြော်ပြပါ